မင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါဒီကနေ့အောက်တိုဘာလ9ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ channel တွေကစိတ်ဝင်စားစရာတွေကိုရွေ့ချယ်ဖတ်ကြားပေးနေတဲ့အစီအစဉ်ပထမပိုင်းပဲဖြစ်ပါတယ်ဒီအစီအစဉ်မှာကျွန်တော်ဇော်ဖင်နဲ့အတူကျွန်တော်သူရင်တို့ကပါဝင်ဖတ်ကြားပေးတော့မှာဖြစ်ပါတယ်ကျွန်တော်ဒီနေ့မျက်နှာဖုံးသတင်းတွေကဘာတွေများရွေ့ချယ်ထားသေးလို့မလဲဟုတ်ကဲ့ဗျာကျွန်တော်ပထမဆုံးအနေနဲ့ဒီဒီစီမှာသတင်းနေ့စဉ်သတင်းစာမှာပါတဲ့တငယ်အာရမမှုရန်ကုန်မြို့တွင်ဖြစ်ပွားမှုများပြားလားစမန်ဒီနေ့စဉ်သတင်းစာမှာပါတဲ့ထိုင်းဝင်ကြီးချုပ်မြန်မာပြည်ခီးစဉ်တွင်လူသန်းမှုဖြင့်ဆွဆွဲခံမြန်မာများနှင့်ရွှေပြောင်းအလုပ်သားများအရေးဆန္ဒပြတောင်းဆိုမည်ဒီမြန်မာနေ့စဉ်သတင်းစာမှာတော့မြန်မာလူမှုကိုတရားခံဟုယူဆနိုင်သောအထောက်အထားမဆုံးသည့်ဖြင့်ထိုင်းကရင်တရားရုံးကဆွဲဆိုချက်ပယ်ချဖြစ်စဉ်များကိုထိုင်းဝင်ကြီးချုပ်ကနိုင်ငံတော်သမ္မတအာရင်းနှီးရှင်းပြမည်ဆိုတဲ့သတင်းတွေဖြစ်ပါတယ်ဟုတ်ကဲ့ကိုဇော်ဖေရောပါမြန်ကိစ္စပေးဦးမယ်ဗျာကျွန်တော်တော့အိဒါအာဘော်ပေါ့ဗျာမျက်စိမှသတင်းလာတယ်ဗျာနိုင်ငံရေးအကျဉ်းသားကော်မီလာဆိုတဲ့ဟာလေးပါကောင်းစင်ရတယ်နော်သမ္မတဦးသိန်းစင်ဦးဆောင်သော၄နှစ်လီနီးပါးတက်တန်းရှိအစိုးရတရက်ကြီး15ချိန်မြောက်အဖြစ်အောက်တိုဘာ9ရက်တွင်အကျဉ်းသား3000ကျော်ကိုလွှတ်ပေးလိုက်ပါတယ်ထို့အကျဉ်းသားများတွင်တက်မတော်ထောက်လှမ်းရေးအကြီးအကဲများလည်းပါဝင်ပြီးနိုင်ငံရေးအကျဉ်းသားဟုသတ်မှတ်နိုင်သည့်အကျဉ်းသားတဦးသာပါဝင်သည်ကိုတွေ့ရပါတယ်2020မတိုင်မီနှစ်များကမြန်မာနိုင်ငံတွင်နိုင်ငံရေးအကျဉ်းသား2000ကျော်ရှိခဲ့ပြီးအချိန်ချင်းသောအကျဉ်းသားလွှတ်ပေးမှုများတွင်နိုင်ငံရေးအကျဉ်းသားများလည်းပါဝင်လာခဲ့ပြီးမြန်မာနိုင်ငံ၏အခြေအနေနှင့်အစိုးရအပေါ်အကောင်းဘက်မှရှုမြင်ခဲ့ကြပါတယ်။နိုင်ငံ၏အကျဉ်းသားစောင့်ရှောက်ရေးအသည်းထုတ်ပြန်ချက်တွင်နိုင်ငံ၏အကျဉ်းသား80ကျော်ဆက်လက်နိုင်ငံ၏အကျဉ်းသား80ဆက်လက်ထိန်းသိမ်းထားခံရပြီးတက်ကြွလှုပ်ရှားသူ130လဲတရားရင်ဆိုင်နေရသည်ဟုဖော်ပြထားပါတယ်ပေါ့နော်။မြန်မာနိုင်ငံတွင်နိုင်ငံ၏အကျဉ်းသားအမှန်တကယ်မရှိတော့ပြီလားဟုစားစစ်ရန်လိုလာပါပြီ။နိုင်ငံ၏အကျဉ်းသားအရေးနှစ်ပေါင်းများစွာကူညီလှုပ်ဆောင်လာခဲ့သည့်နိုင်ငံ၏အကျဉ်းသားများစောင့်ရှောက်ရေးအသည်းအစိုးရမှနိုင်ငံ၏အကျဉ်းသားရှိနေပါသည်ဤ။အစိုးရသည်မြန်မာနိုင်ငံတွင်နိုင်ငံရေးအကျဉ်းသားမရှိဟုအကြိမ်ကြိမ်ထုတ်ဖော်ပြောဆိုခဲ့ပြီးနိုင်ငံရေးအကျဉ်းသားအသုံးနှုန်းအစယုံကြည်ချက်ကြောင့်အကျဉ်းကျခံရသူများဟုသာတစ်ဆင့်နှင့်ခေါ်ဝေါ်ခဲ့သည်ကိုလည်းသတိပြုမိရမည်ဖြစ်သည်တဲ့နိုင်ငံရေးအကျဉ်းသားဟုသည်အဓိပ္ပာယ်သတ်မှတ်ရာတွင်ဝိဝါဒအမျိုးမျိုးကွဲပြားလျက်ပင်ရှိနေသေးသည်မိတို့ပင်ဆိုသည်15ချိန်မြောက်အကျဉ်းသားလှုပ်ပွေးမှုတွင်နိုင်ငံရေးအကျဉ်းသားဟုသတ်မှတ်နိုင်သည့်ထောင်ကျခံရသောလယ်သမားများတက်ကြွလှုပ်ရှားသူများနှင့်လူအခွင့်အရေးလှုပ်ရှားသူများမပါဝင်ခဲ့ခြင်းကဝန်ထဲစရာပဲဖြစ်ပါသည်ဆိုပြီးတော့အဲ့ဒါတော့သူ့အမြင်ကိုရေးပြထားတာပေါ့ဗျာကျွန်တော်ပြီးခဲ့တဲ့ခုနှစ်နှစ်ကလှုပ်ပြီးတဲ့အထက်မှာထောက်လန်းရေးတွေနဲ့အခြားပြစ်မှုပြစ်တာတွေရာဇဝတ်မှုတွေကြားနေသူတွေအများဆုံးပါတယ်နိုင်ငံရေးကျင်းသားလို့ပြောလို့ရတာတယောက်ပဲပါတယ်ဆိုပြီးတော့ဒီ APP တို့ဘာလို့လဲကြံသေးတယ်ပေါ့နော်ဒါတွေကိုထောက်ပြပြီးအဲ့ဒါကိုရေးတာပေါ့ဟုတ်ပါဘူးသူတွေရောအခုဘာတွေဆက်ရွေးချယ်ထားသေးလဲမသိဘူးဟုတ်ကဲ့ကျွန်တော်ဒီမှာသတင်းလေးရွေးချယ်ထားပါတယ်ဗျဒီပြည်မမနေ့စဉ်သတင်းစာမှာပါတဲ့သတင်းမှာအဲဒါတော့ကျွန်တော်တို့တောင်တဲနဲ့ပျောက်သွားတဲ့ပျောက်နေဖြစ်စင်နေပါဗျအဲသတင်းနောက်ဆက်တွဲပါတန်ရရှိထားသောထိုင်းရဟန်းယင်မှုကိုကယ်ဆယ်ပြီးရန်ကုန်သို့ပို့ကုထဲ၌ရှိနေသောမြန်မာရဟန်းယင်မှုကိုကယ်တင်နိုင်ရန်ကြိုးပမ်းနေဆိုတဲ့သတင်းဖြစ်ပါတယ်။ဒီမြန်မာနိုင်ငံသတင်းနဲ့ဆက်မျက်နှာမှာဆက်ရေးထားပါတယ်။ထိုင်းနိုင်ငံဘီဘိုရဟန်းယင်နေလိုက်ပါသွားသည့်မြန်မာရဟန်းယင်မှုအောင်မြတ်တိုးကိုကယ်ဆယ်ရန်9ရက်10လ2014ရက်နေ့တွင်ပြန်လည်တွေ့ရှိသည့်ရွှေရင်တော်ကြီးကိုယ်တိုင်လမ်းပြလှူဆောင်ရှာဖွေနေပြီးတွေ့ရှိရန်နှိစက်နေပြီဖြစ်ကြောင်းဒါ10ရက်နေ့မှာသိရတယ်ဆိုရေးထားပါတယ်ခင်ဗျာ။ဒီမှာဒီချောက်ဝေကစရေးမှာပါဝင်လှူဆောင်ပြီးတဲ့ထူပေါင်နေရှင်ရဲ့ပညာရေးတာဝန်ခံတော်ကလည်းပြောထားပါဗျ။ချောက်ဝေကစရေးဘက်မှာရွှေရင်တော်ကြီးကထူပေါင်နေရှင်နဲ့ပူးပေါင်းပြီးတော့ဆောင်ရွက်နေပါတယ်။လက်ရှိမှာတော့ထိုင်းရဟန်းယင်မှုကလည်းအသက်အန္တရာယ်မရှိပါဘူး။ရွှေရင်တော်ကြီးနဲ့ထိုင်းရဟန်းမှုရဲ့ပြောကြားချက်တွေအရဘယ်နေရာမှာလဲဆိုတာပိုနီးစပ်နေပါပြီ။ဖြစ်စဉ်တိကျကိုတော့မထုတ်ပြန်နိုင်သေးပါဘူး။လက်ရှိတော့ရဟန်းယင်မှုအောင်မြင်တို့ကိုကယ်ဆယ်နိုင်မှုအဓိကထားထားပါတယ်ဆိုပြီးတော့ဒါပြောဆိုထားပါတယ်ဗျ။ဟုတ်ကဲ့။မဆက်ရထားပါသေးတယ်ဗျ။ထူပေါင်နေရှင်မှာကယ်ဆယ်ရေးဖွဲ့သည်တဲ့တန်ရရှိသောထိုင်းရဟန်းယင်မှုအား10ရက်10 2014ရက်နေ့ညနေ9နာရီတွင်ကယ်ဆယ်ရေးရဟန်းယင် B3 ဖြင့်လန်စာတုရွာမှပူတာအိုသို့အောင်မြင်စွာခေါ်ဆိုနိုင်ခဲ့ပြီးပူတာအိုတွင်အသင်းရောက်ရှိနေသောဆေးဖွဲ့မှလိုအပ်သောစစ်မှန်ရေးဆောင်ရှားမှုတွေပြုလုပ်ပေးခဲ့သည်ဆိုတာရေးသားထားပါတယ်ခင်ဗျာဒါကတော့ဟိုပျောက်သွားတဲ့ရဟန်းနဲ့ပတ်သက်ပြီးတော့လိုက်ရှာတဲ့ရဟန်းရထပ်ပြောက်တယ်ကုတော်တော်စရာတော့ရဟန်းတွေတွေ့နေပြီပေါ့ဗျာဒါပေမဲ့ဟိုထိုင်းရဟန်းမှုမြန်မာရဟန်းမှုမှာမြန်မာရဟန်းမှုကပျောက်နေဟိုသွားပြီးမကယ်ဆယ်နိုင်သေးပေါ့တွေ့တော့တွေ့လိုက်ဆိုတဲ့သတင်းလေးပါဗျာကိုဇော်ဖေရောပါမင်းဖတ်ပြပေးဦးမယ်ဗျာကျွန်တော်ဒီမျက်စိမှသတင်းစာတွေရပါမယ်စာမျက်နှာလေးမှလက်260အတွင်းပထမဆုံးလုံမြင့်မျိုးတော်စီပင်ရွေးကောက်ပွဲပြည်သူမသိဟုအမှတ်များဝေဖန်ဆိုတဲ့ဟာလေးပြေးထားပါမယ်နှစ်ပေါင်း60ကျော်အတွင်းပထမဆုံးချိန်မဲပေးရွေးချယ်နိုင်မည်ရန်ကုန်မျိုးတော်စီပင်သားရေးကော်မတီရွေးကောက်ပွဲဟုဒီဇင်ဘာ24တွင်ကျင်းပမည်ဟုကြေညာထားတော်လဲမြို့သူမဲပေးရမည်ကိုပြည်သူတို့ထံကြေပြန့်စွာအတည်ပြုထားခြင်းမရှိဟုရန်ကုန်တိုင်းလွှတ်တော်အမတ်တွေကဝေဖန်နေကြပါတယ်တဲ့အများစုကမေးကြည့်တော့မဲပေးခွင့်ရောရွေးချယ်ခွင့်ကိုပါတည်လဲမတည်ကြဘူးစိတ်လဲဝင်စားမှုလည်းမရှိကြဘူးပြောပါတယ်။ဒီကနေ့ပတ်သက်ပြီးတော့ဒီ
ဒီရန်ကုန်စိတ်ကမ်းမြို့နယ်လွှတ်တော်မှဦးနေမြို့အောင်ကတော့ဒီမှာဗာပြောထားတယ်ဆိုစစ်အာဏာရှင်စနေဟောင်းကိုပြန်သွားနေတယ်ဆိုပြီးတော့ဒီမှာတော့ပြောထားတယ်ပြတည်းကဒီလောက်လေးလုံနေုံနဲ့လုံလောက်ပါတယ်တာဝန်ကြီးတွေပြောလို့မရပါဘူးလူလူမပြောနဲ့ကျွန်တော်တော့မသိဘူးဆိုပြီးတော့ပြောတယ်ပြတည်းကနော်ဒါသူတွေကပြောတယ်သူတွေကပြောကိုပြောနေကြတာပေါ့ဒီမှာစိတ်ရပြထားတာရန်ကုန်မြို့တော်စီပင်သာယာမှစီပင်ရန်ကုန်မြို့တော်စီပင်မှရေးဆွဲထားသည့်ရန်ကုန်မြို့တော်စီပင်သာယာရေးကော်မတီအစွန်းစွန်းရွေးကောက်ပွဲဤဥပဒေသည်ကတ္တမှုများအားနည်းခြင်းများရှိနေသောကြောင့်ဖြစ်စုပြုပြင်တင့်သည်ဟုလည်းရန်ကုန်တိုင်းအမှတ်ချုပ်ကမှတ်ချက်ပြုထားတယ်ဆိုပြီးတော့ဒီမှာတော့ပြောထားတာပေါ့နော်ဒါနှစ်ပေါင်း60အတွင်းမှာတော့ဒါသူတို့ကရွေးကောက်ပွဲလုပ်မယ်ဆိုပြီးတော့လုပ်တာပေါ့ဗျာအခုချိန်ထိတော့လွတ်တော်အမှတ်တွေတော့မတည်သေးဘူးဆိုပြီးတော့လွတ်တော်ဝေဖန်တန်ရေးကြားနေရတာပေါ့နော်ကျွန်တော်ဒီမှာသတင်းလေးတစ်ပုဒ်ဆက်ဖတ်ပေးခြင်းပါတယ်ဗျာဟုတ်ကဲ့မြန်မာ Post Global သတင်းချာနယ်မှာပါတာပါခင်ဗျဟုတ်ကဲ့ပါဒီအချက်ပုံမှာပါတာပါဘကိုတိုင်းဝန်ကြီးချုပ်ကိုအဲ့ခံဖို့ဆိုပြီးចောင်းသားတွေစီကအဲ့ခံစီကောက်ခံတနက်ပြင်းမြို့နယ်ကျုံမာချောင်းဝကျွရမှာရှိတဲ့ចောင်းဆောင်တစ်ဖွံ့ဖွဲအခမ်းအနားမှာဝန်ကြီးချုပ်ကိုအဲ့ခံဖို့ဆိုပြီးចောင်းကအဲ့ခံစီចောင်းသားចောင်းသူတွေစီကကောက်ခံတယ်လို့အဲ့ခံစီမှာထည့်ဝင်ရတဲ့ကျုံမာချောင်းဝကျွရမှာရှိတဲ့ဒေသခံများကသိရပါတယ်ဆိုပြီးတော့ဒါရေးသားထားပါတယ်ကိုယ်ရန်ចောင်းသားတယောက်ရဲ့ဖခင်ရတာဒါအခုလို့ပြောထားပါတယ်ရေးထားပါတယ်ဗျတိန်အောင်မှာចောင်းသားတူရှိရင်2000ဆိုပြီးចောင်းကတက်မှတ်ပြီးလာတောင်းတယ်ပြောတာကတော့ဝန်ကြီးချုပ်လာဖွင့်ပေးမယ်ဝန်ကြီးချုပ်အဲ့ခံကျုံမွေးစီဆိုပြီးကောက်ခံတာပဲလို့ပြောတယ်ရွာကအင်အောင်စုတွေနဲ့တေးအောင်ကြီးစီစေတနာကြီးဆိုပြီးလက်ကောက်ထားလဲရှိတယ်။အဲ့ဒီကြောင့်မှအခုခလေးတယောက်ကြောင်းတက်နေတော့ခလေးအတွက်2000ထည့်ပေးလိုက်ရတယ်ဆိုပြီးဒါရေးထားပါတယ်ဗျ။ဒါတော့ကြောင်းမှအဲ့ခင်ကြီးဆိုပြီးတော့လက်ကောက်ထားတာနည်းနည်းတော့ကြားရတာတော့တိတ်နားတော့မတက်တော့ဘူးအကွယ်။ဒီမှာဆက်ရေးထားပါသေးတယ်ဗျ2000နဲ့မကောက်ဘူးဗျ။တော်တော်များများလေးပါပါတယ်ဗျ။ဒီဒေသခံတယောက်ကလည်းဆက်ရေးထားပါဒီကျုံမာချောင်းဝကဒီဒေသခံတယောက်ရဲ့ဟိုတိုက်ပြောတဲ့စကားပေါ့ဗျ။သူပြောပြတဲ့စကားပေါ့။ဝန်ကြီးချုပ်အဲ့ခံမှုဆိုပြီးအင်အောင်စုတွေတေးအောင်စီကို3000ကနေ1000ခွဲတိအဆင်ပြေသလိုထည့်ဝင်ရတာတရွာလုံးအိမ်စီးပါပဲအဆင်မပြေလို့3000လောက်ယူပါဆိုရင်တော့5000လောက်ထည့်ပါဆိုပြီးပြောတယ်ဇက်ကွက်တိမှာလိုက်ကောက်တဲ့အဖွဲတွေကပြည်ခိုင်ဖို့အဖွဲဝင်တွေပါကျောင်းမကတော့အတန်းကြီးငယ်မြွေကျောင်းသားတို့က2000ကောက်ပါတယ်မထည့်မနေရထည့်ရတာပါလို့ဒီအခန့်စီထည့်ဝင်ခဲ့ရတဲ့ဒီကျုံမာချောင်းဝဒေသခံတွေကဟိုပြောပါတယ်ဆိုပြီးရေးထားပါတယ်ဗျဒါတော့ဝန်ကြီးဟိုဝန်ကြီးချုပ်လာမှာကျောင်းမှာလည်းပတ်စံကောက်တယ်ရက်ွက်ထဲမှာလည်းပတ်စံကောက်တယ်ဆိုတဲ့သတင်းပါခင်ဗျာဒီဒီဟာတွေကိုရောက်လာတဲ့ဝင်ကြီးတွေကတော့သိနိုင်ကြမှာသိနိုင်မှာပေါ့လေဒါဟာတွေကိုလူကြီးတွေကဘလို့ရေးယူဆောင်ရမလဲဆိုတာလည်းကျွန်တော်တို့နားထောင်အောင်ပါပေါ့စောင့်ကြည့်အောင်ပါဟုတ်ကဲ့ဒါဝင်ကြီးတွေကိုပြည်သူတွေပြန်ပြီးအလုပ်ကျွေးပြူရတဲ့သဘောပေါ့ဗျာဟုတ်ကဲ့ပါဗျာကိုစောင့်ပြီးပါမယ့်တက်ဆက်ပေးဦးလေဒါကတော့ကျွန်တော်တို့ဒီပထမပိုင်းရဲ့နောက်ဆုံးစီဇန်ဆိုတော့ကာတွန်းလေးနဲ့ပဲပိတ်ကြတာပေါ့ဗျာဟုတ်ကဲ့ပါခင်ဗျာကာတွန်းလေးများလည်းမသိဘူးကျွန်တော်ဒီ11သတင်းစာထဲမှာပါတာပေါ့ဗျာစာမျက်နှာ30မှာဗျာကာတွန်းဆရာအဲ့တော့တီဟာစကန်းတည်ရေးထားတယ်လူနှစ်ယောက်ပေါ့နော်ဟိုပြစကားပြောနေကြတာကို့အထက်လူကြီးကိုဖာပြီးဖားတတ်ရင်တဲ့ပြည်သူတွေကိုကြိုက်တဲ့လောက်ဖောင်းလို့ရတယ်မှတ်ထားဆိုပြီးတော့ရေးပြထားတာအဲ့မှာဟိုတယောက်ကတော့တော်တော်အန်ဩသွားတယ်ဆိုတဲ့ပုံလေးပေါ့ဗျာဒါတော့ဗျာဒီကို့အထက်လူကြီးကစကားမှားတော့လို့ရှိရင်နောက်ကသဘောထားထုတ်ပြန်တဲ့လူတွေကနေပြီးတော့ဖာပါတီလေးပြောလို့ရှိရင်ပြည်သူတွေဟိုဘလိုပဲလုပ်လို့ဖောင်းလို့ရတယ်ဆိုပြီးတော့ကာတွန်းဆရာတော့ထောက်ပြထားတာပေါ့နော်ဖောင်းနေဆိုတော့စော်ကားတာပေါ့ဗျာပြည်သူကိုစော်ကားလို့ရတယ်ပေါ့နော်နောက်ပြီးဒီတီဟာစကန်ဒစ်ဆိုရယ်ကာတွန်းဆရာကလည်းဒါထိထိမိမိတော့တယောတက်တဲ့ဆရာဆိုတော့ဒါလည်းသူတခုခုထောက်ပြပြီးတယောထားဝင်ရပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ပါအခုတင်ပြခဲ့တဲ့ကာတွန်းလေးနဲ့ပဲဒီကနေ့မှထွက်ရှိလာတဲ့သတင်းစာ channel တွေကစိတ်ဝင်စားစရာတွေကိုရွေးချယ်ဖတ်ကြားပေးတဲ့အစီအစဉ်ပထမပိုင်းကိုဒီမှာပဲကျန်တာမှာဖြစ်ပါတယ်ဒီ video ကိုစောင့်ကြည့်ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ